ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ YouTube နည်းပညာ Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ခုတင်ဆက်ပေးခြင်းတဲ့အရာလေးကတော့ကျွန်တော်တို့ဒီ GPS မှာပေါ့နော်ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့စိုင်နာမည်အိတ်နာမည်စိုင်လိပ်စာလိပ်စာလေးတွေကိုကျွန်တော်ကဒီ GPS မှာလွှတ်တင်တဲ့နည်းလေးပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီမြန်မာပြည်မှာလည်းလွတ်လွတ်ရရတယ်ဒီထိုင်းနိုင်ငံမှာလုံးမဆိုလို့ရတယ်ပေါ့နော်ဟုတ်ကဲ့ဒီအစီအစဉ်လေးမစခင်ဒီမှာကျွန်တော်ရဲ့အစီအစဉ်လေးတွေကိုနှစ်သက်တဲ့သဘောကြတယ်ဖတ်ထပ်ပြီးတော့ကျွန်တော်အစီအစဉ်လေးတွေကြည့်ချင်တယ်ဆိုလို့ရှိရင် subscribe ဆိုတဲ့နေရောင်စာတန်းလေးရဲ့ follow လေးပေါ်လာရင် follow လေးကိုပါနှိပ်ပြီးတော့ like share လေးလောက်ထားကြအောင်မင်းနဲ့နော်ဟုတ်ကဲ့ဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကအစီအစဉ်လေးကိုစလိုက်ကြရအောင်ဟုတ်ကဲ့တကယ်လို့ကျွန်တော်တို့ကဒီလိုမျိုးပေါ့နော်ကိုယ့်ရဲ့စိုင်လိပ်စာအိမ်လိပ်စာလေးတွေကို GPS မှာလွတ်တင်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ line တုံးတဲ့လူတွေပေါ့နော်အဲမိမိတို့စိုင်ကိုအလွယ်တကူရှာလို့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်ကထိုင်းနိုင်ငံမှာဆိုတော့ဒီထိုင်းနိုင်ငံမှာဒီလိုမျိုးလေးသူတို့တင်ထားတာနေရတယ်ပေါ့နော်ဒါတော့မြန်မာပြည်မှာဆိုလို့ရှိရင်လည်းမြန်မာပြည်မှာလည်းလွတ်တင်လို့ရပါတယ်ဘာတကယ်ထမင်းရောက်နေဆိုလဲထမင်းဆိုင်ပေါ့နော်ဝယ်ဆိုင်လေးစာနာမည်လေးကိုရေးရတယ်ပေါ့နော်အဲဥပမာအဲလေဒီယိုကက်ဆက်ပြင်းနေဆိုလဲလေဒီယိုကက်ဆက်ပြင်းနေပေါ့ဖုန်းတွေပါပြင်းနေဆိုတော့ဖုန်းဆိုင်ပေါ့စီးဆိုင်ဆိုလဲစီးဆိုင်ပေါ့နော်ဟိုအိမ်ဆိုလဲအိမ်လိပ်စာပေါ့နော်ဟိုအိမ်ရဘယ်နှလားဘယ်ရက်ကွက်အဲအဲ့လိုမျိုးပေါ့နော်တင်လို့ရပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဒီဟာလေးလုပ်ဖို့အတွက်ကိုကျွန်တော်ကဆော့ဝဲလေးတစ်ခုလိုတယ်အဲ့ဒါတော့ Play Store မှာသွားတောင်းရတယ်ပေါ့နော်အဲ့ဒီဆော့ဝဲလေးကတော့ဒါလေးပါ Mind Business လို့ခေါ်ပါတယ်အဲ့ဒါလေးကိုကျွန်တော်က Play Store လေးမှာသွားပြီးတောင်းရမယ်ခင်ဗျာ Play Store လေးကိုတစ်ချက်ဝင်မယ်နော်Play Store လေးဝင်ပြီဆိုရင်ဒီအပေါ်မှာကျွန်တော်ကရေးလိုက်မယ်ပေါ့နော်မိုင်းဘစ်စနစ်လို့ရေးလိုက်မယ်ဟုတ်ကဲ့ဒီ software လေးပေါ့နော်မိုင်းဘစ်စနစ်ပေါ့နော် software လေးပုံကတော့ဒီလိုမျိုးလေးပေါ့ဒါတော့ကျွန်တော်ကဥစားပေါ့နော်ကျွန်တော်ဆွဲပြီးသားဆိုတော့ဒီမှာ open မဲ့ပုံတယ်ပေါ့နော်ဒီမှာဒီနေရာလေးမှလာပြီးတော့ဆွဲလိုက်ပေါ့ကိုကဲမိုင်းဘစ်စနစ်လို့ရေးလေရပါတော့မိုင်းဘစ်စနစ်လို့ရေးလေရတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကဆော့ဝဲလေးတွေကိုသွားမယ်ပေါ့နော်ဒီဆော့ဝဲလေးတွေကိုသွားမယ်ပေါ့ဒီဆော့ဝဲလေးတွေကိုတစ်ချက်ဝင်လိုက်မယ်ဟုတ်ကဲ့ပြီးပြီဆိုရင်ဒီမှာကျွန်တော်တို့ကတ်စတက်ကိုနှိပ်မယ်ပေါ့နော်နေပြီဆိုရင်ကိုတောင်းနေတဲ့ Gmail လေးတစ်ခုနဲ့အင်းချိတ်ထားရတယ်ပေါ့နော်ကိုမြင်းနဲ့တောင်းနေတဲ့ Gmail တစ်ခုနဲ့ချိတ်ပေးရတယ်ကျွန်တော်ကတော့ဒီနည်းပညာဆိုတော့ Gmail လေးနဲ့ချိတ်ပေးလိုက်ပါတယ်ဟုတ်ကဲ့ဒီနေ့လိုနေရာရောက်လာပြီဆိုလို့ရှိရင်ဒီလိုနေရာလေးမှာကိုရဲ့အိမ်လိပ်စာအိမ်နာမည်ပေါ့နော်လိပ်စာသုံးဖို့အိမ်နာမည်ပေါ့နော်နာမည်ထည့်ရတာပေါ့ဆိုင်ဆိုရဲဆိုင်နာမည်ပေါ့နော်စီးဆိုင်ဆိုစီးဆိုင်လို့ရေးရမယ်ဖုံးပြင်ဆိုင်ဆိုဖုံးပြင်ဆိုင်ပေါ့နော်ဒါလို့ကိုဆိုင်ရနာမည်ရှိတဲ့ဆိုရင်အဲနီလာဖုံးပြင်ဆိုင်အဲ့လိုမျိုးပေါ့နော်အဲကျွန်တော်ကတော့ဒီနေရာလေးမှာဘုရားကျွန်တော်နေတဲ့နေရာပေါ့နော်ကျွန်တော်ဒီနေရာလေးမှာရေးထည့်မယ်ကျွန်တော်ကတော့ဒီဖုန်းပေါ့နော်ဖုန်းလေးပါလေးပြင်တယ်ဖုန်းလေးပါလေးအဲပြည့်ပြင်တယ်ပေါ့နော်ဖုန်းပြည့်ပြင်ရေးဆိုင်ဆိုဒီနေရာလေးမှာနီလာပေါ့နော်မြန်မာလိုမရေးလဲရပါတယ်အင်္ဂလိပ်လိုရေးလဲရတယ်မြန်မာစာကတော့ဒီမှာမမှန်ဘူးပေါ့ဒါပေမဲ့
တကယ်တင်လိုက်မယ်ဆိုရင်တော့မှန်သွားပဲပေါ့နော်ကျွန်တော်ကဒီနေရာလေးမှာအင်္ဂလိပ်လိုရေးမယ်ကျွန်တော်ကတော့ my home ပဲရေးလိုက်မယ်ပေါ့နော် my h o m e my home ပေါ့နော် my home ဆိုလို့ရှိရင်ရေးလိုက်တယ်လည်းဒီရောက်မှာပေါ်လိုက်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကထောက်နိုင်မယ်ထောက်ပြီးပြီဆိုရင်ဒီရောက်မှာ name ပေါ့နော်အဲ့ name ဆိုတာလေးရှိတယ် name ကလေးကို name ပေးလိုက်ပါအဲ့ကိုချဲတယ်လို့ထည့်လို့ရတယ်ဟုတ်ကဲ့ဒီလိုနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဗာထည့်ပေးရမယ်ဆိုတော့ကိုယ့်ရဲ့လုပ်ငန်းပေါ့နော်ကိုယ့်လုပ်ငန်းစဉ်လေးကိုရွေးပေးရမယ်เนี่ยนี่มาตัวลงงานเสร็จนี่ยื้อไปหมดลงงานเสร็จตะคูยื้อไปเหมือนฉะนั้นฉะนั้นบาหูไอ้มันไอ้ง้าบ่เนาะไอ้ง้าแม่บ่ไอ้ง้าแม่แล้วฉะนั้นอุบัติมาเปียนะครับไอ้ง้าแม่ส่วน h o m e home service บ่เนาะ s ဒီมาส่วนပေါ်လာလိမ့်မယ်အောက်မှာအများကြီးပေါ့နော် home service ကိုရွေးလိုက်ပေါ့နော်ဒီမျိုးရှိတယ်ဒါပေမဲ့ကိုယ့်လုပ်ငန်းနဲ့ဒီတဲ့ဆန်နဲ့ကိုက်ရတယ်ပေါ့နော်အဲကျွန်တော်ဒီမှာ home key service ပေါ့နော်အဲဒါကိုကျွန်တော်ရွေးလိုက်ပြီးပြီဒီမှာ next ဆိုတာလေးကို next ပေးလိုက်ပါ next ဒီ name ပြီးွားရင်ဒီမှာ yes နဲ့ no နှစ်ခုရှိတယ်။အဲ yes ကိုအမှန်ပေးလိုက်ပါ။ပြီးရင်ဒီအောက်မှာ next ဆိုတာလေးနဲ့သွားလိုက်ပါ။ဟုတ်ကဲ့ဒီလိုနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာလေးမှာနံပါတ်1ကိုနေတဲ့ကိုနိုင်ငံပေါ့နော်။မြန်မာနိုင်ငံဆိုမြန်မာပြည်ပေါ့နော်။အဲမန္တလေးဆိုမန္တလေးနေပြီးတော့ဆိုနေပြီးတော့ပဲခူးဆိုပဲခူးပေါ့နော်။ကိုကြိုက်တဲ့နေရာကိုနေတဲ့နေရာလေးကိုထည့်ပေးရတယ်ဖြစ်ပါတယ်ကျွန်တော်တော့ထိုင်းမှာနေတဲ့တုန်းကထိုင်းဆိုတာထည့်ပေးတာပေါ့နော်ဟိုဒီအောက်မှာကျတော့ကိုယ့်ရဲ့အိမ်ဆိုင်လိပ်စာနေရာလိပ်စာကိုထည့်ပေးရတယ်ပေါ့နော်နေရာလေးမှာကိုယ့်ရဲ့နေရာလိပ်စာလေးကိုထည့်ပေးရမယ်နေရာလိပ်စာမှန်အောင်ထည့်ပေးရတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီနေရာလေးမှာကျွန်တော်ရဲ့နေရာလိပ်စာလေးကိုထည့်ပေးလိုက်မှာပေါ့နော်ခဏလေးပါနော်โอเคဒီနေရာလေးမှာကျွန်တော်ကကျွန်တော်လိပ်စာလေးကိုထည့်ပေးမယ်ပေါ့နော ဒါကြတယ်နာမပြည့်စုံထည့်ပေးရပါတော့။ကိုယ်လမ်းနံပါတ်တို့ပြင်နံပါတ်တို့ဒီထဲမှာအပြည့်စုံထည့်ပေးရတယ်ပေါ့နော်။ပြည့်စုံရှင်ဒီမှာလမ်းဘလောက်ပေါ့နော်။ပြင်းဒီအောက်မှာပေါ့နော်။ဒီအောက်လေးမှာကျွန်တော်ကပေါ်နေတူပေါ့နော်အပေါ်ကနေတူလေးပဲဖြတ်ချက်ပြရမှာဖြစ်ပါခဲ့ရက်ခွက်ပေါ့နော်ဒါကရက်ခွက်လေဒီအလုံးမှာရက်ခွက်လေးထည့်ပေးရမယ်ရက်ပတ်ကတော့အောင်တော့ဘောနော်ကျွန်တော်အဲ့လိုပဲထည့်ပေးလိုက်နော်ခေ
ROM LU ဥပမာဒီနေရာလေးမှာဆိုရင်မန္တလေးမြို့ဒီမှာမန္တလေးမြို့ပေါ့နော်မန္တလေးမြို့အိမ်နံပါတ်ဘလောက်လမ်းနံပါတ်ဘလောက်ဘယ်ရောက်ပွက်ပေါ့နော်ပြီးလို့ရှိရင်ဒီရောက်မှာအပေါ်နေတူပဲထပ်ထည့်ပေးရမှာဖြစ်ပါတယ်ဒီဘွားဟာလေးဗီဒီယိုမှာပြင်ထည့်ပြီးတော့နော်ကော်ပီကူးလိုက်ကော်ပီကူးလို့ပြန်နည်းနည်းကြာအောင်ပေါ့နော်ဗီဒီယိုမှာပဲပုံလေးတူပဲထပ်ပြီးရေးပေးလိုက်ပါနော်ဟုတ်ကဲ့ပြီးရင်ဒီရောက်မှာကျွန်တော်တို့ကကိုယ်ကပဲမှာလဲပေါ့နော်ပထမဌာနီဆိုပထမဌာနီပေါ့နော်တန်ကောက်ဆုံးတန်ကောက်ဆုံးပက္ခံဆုံးဆုံးပက္ခံပေါ့နော်ဒီနေရာလေးမှာခဏတော့ပထုံထာနေတာထည့်ပေးလိုက်မယ်နော်ပြီးရင်ဒီမှာကျွန်တော်တို့ဒီစာတိုင်းအမှတ်ပေါ့နော်ပို့တယ်ပို့လို့ပေါ့စာတိုင်းတက်တဲ့အမှတ်ကိုထည့်ပေးရတယ်အဲကျွန်တော်တို့ကတော့ပင်နေပင်နေလုံးရပါနော်အဲ့တော့ကျွန်တော်တို့ရဲ့ပို့တယ်ပို့ပါเนาะဒါမြန်မာပြည်မှာလည်းဒါဟောရှိတယ်ပေါ့เนาะပို့နိုင်ငံစားလိုက်တက်တာမှာပေါ့เนาะဘယ်ရောက်ပဲပြည်ရအလက်တက်တာဘလောက်ပေါ့เนาะဟုတ်ကဲ့ဒါဆိုလို့ရှိရင်ပြည့်စုံသွားပါပြီပြည့်စုံသွားပြီဆိုလို့ရှိရင်ဒီမှာနှိပ်ဆိုတာလေးရှိတယ်ပေါ့เนาะအဲ့နှိပ်ဆိုတာလေးနဲ့သွားလိုက်ရင်ပေါ့เนาะပြီးရင်ဒီနေရာလေးမှာyes and no နှစ်ခုရှိတယ်ပေါ့နော်အဲ့ဒါလေးကို yes ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်ဒီမှာဒီရောက်မှာနှိပ်နဲ့ပါလိုက်ပါဒီနေရာမှာကျတော့ကျွန်တော်တို့ကကိုယ့်ရဲ့ဟိုပါပေါ့နော်ထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်ကိုယ့်ရဲ့ website ပေါ့နော် YouTube website လို့ပါလို့ရှိလားမရှိဘူးလားပေါ့နော်ရှိရင်လည်းထည့်လို့ရတယ်မရှိလည်းထည့်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာပြောချင်တာကတော့မထည့်ဘူးပေါ့နော်မထည့်ဘူးဆိုဘတ်နဲ့ပြန်ဆုပ်လိုက်ဒီမှာ no လို့ပြလိုက်ပေါ့နော်အဲအဲ့ဒါဆိုရင်ထည့်တယ်မလို့တော့ခုနကနေရာကိုကျော်သွားမယ်ပေါ့နော်အဲကျော်သွားပြီဆိုရင်ဒီနေရာမှာဖုန်းနံပါတ်တောင်းပြီဖုန်းနံပါတ်ကတော့ကျွန်တော်ထိုင်းမှာဆိုတော့ထိုင်းဖုန်းနံပါတ်ထည့်နိုင်မှာပေါ့နော်အဲ့ type ပုံနံပါတ်ကိုထည့်ပေးနိုင်မယ်။ဒီအမှာ website ရှိရင် website ထည့်ပေးရတယ်ပေါ့နော်။ခုနကနေရာ website မျိုးပေါ့နော်။ YouTube website လို့ပါလို့ရှိရင်လည်းထည့်ပေးလို့ရတယ်။ကိုယ့်ရဲ့ Google website ရှိရင်ဒီမှာထည့်ပေးလို့ရတယ်။တကယ်လို့မထည့်ဘူးဆိုရင်ဒီအမှာ next ဆိုတဲ့ link နဲ့သွားလိုက်ပါ။သွားလိုက်ပြီဆိုလို့ရှိရင်ဒီအမှာ fresh ပေါ့နော်။အဲ့ fresh ဆိုတာလေးကိုနှိပ်ပေးလိုက်ပါ။ဟုတ်ကဲ့ဒီမှာကျွန်တော်တို့ကစာအိတ်ပုံစံလေးနဲ့ဒီမှာဘာပြောလဲဆိုတော့သူက
ဒီကျွန်တော်တို့ဒီကိုကုတ်ပေါ့နော်စားတဲ့ကနေပြီးတော့ကုတ်ငါးလုံးပေါ့နော်ကုတ်ငါးလုံးပို့လာလိုက်မယ်ပေါ့နော်စားတဲ့ကနေပြီးတော့ကုတ်ငါးလုံးပို့မယ်အဲ့ဒီငါးလုံးကလည်းပဲ14ရက်အတွင်းပေါ့နော်14ရက်အတွင်းဆိုတာကတော့ဥစ္စာပေါ့နော်8ရက်နဲ့ဖြစ်လည်းဖြစ်မယ်3ရက်နဲ့ဖြစ်လည်းဖြစ်မယ်ပေါ့နော်မပေချာဘူးပေါ့သူတို့ကနေပြီးတော့လာပြီးတော့ပို့ပေးမှဖြစ်ပါတယ်ဒီနေရာလေးကိုလာပြီးတော့ဟုတ်ပါပေါ့နော်ကုတ်အားလုံးကိုပို့တဲ့အခါမှာဒီနေရာလေးမှာရိုက်ထည့်ပေးရမယ်ပေါ့နော်။ဟုတ်ကဲ့အဲ့နေရာလေးမှာရိုက်ထည့်ပေးရမယ်။ကျွန်တော်ကတော့ကိုယ့်ရဲ့နာမည်လေးကိုရိုက်ထည့်ထားလိုက်မယ်ပေါ့နော်။ My home ကိုရိုက်ထည့်ထားလိုက်မယ်နော်။ခဏပေါ့နော်။ဒါတော့သူမလာသေးသေးကျွန်တော်စောင့်ပါပေါ့နော်။ဒါဆိုလို့ရှိရင်ဒီအောင်မှာပို့ချတာလေးရှိတယ်ပေါ့နော်။အဲ့ပို့ချတာလေးကိုနှိပ်လိုက်တာ။အဲဒီလိုမျိုးကားလေးရောက်လာပြီဆိုရင်ရပါပြီနော်။ကားလေးဆိုင်လာပြီဆိုရင်ရပြီ။အဲ့ဒါဆိုကျွန်တော်တို့က14ရက်တွင်းမဟုတ်9ရက်တော့မဟုတ်အဲ3ရက်ပေါ့နော်။အဲ14ရက်မပြည့်ဘူးပေါ့။အဲ့တွင်းမှာလာပို့နေမှာပေါ့နော်။စားတိုင်းကလေးနဲ့သူရဲ့ခုံ၅လုံးပေါ့နော်။ဒီမှာစက်ကလေးတွေ50ပြန်တယ်အဲ့လေကိုဒီစားတိုက်ပုံးထဲမှာလာထည့်ပေးပါလိမ့်မယ်မြို့ရအင်းရှိရစားတိုက်ပုံးလေးတွေကိုလာထည့်ပေးမယ်သုံးဟုတ်ဒီချင်းမင်းရနေပြီးတော့လည်းပို့လာတတ်ပါတယ်ခင်ဗျာကျိုးကြလိပ်စာတွေပါလေတိတ်ပြီးတော့မတိကျမပြည့်စုံဆိုရင်သွားဒီကိုကယ်ဆိုတဲ့အကောင့်ကနေပြီးတော့ပို့လာပါတယ်အဲ့ဒါဆိုကျွန်တော်တို့ဒီရောက်မှာ condition ပေါ့နော်အဲ့ဒါလေးနှိပ်ခြင်းလေးပါဟုတ်ကဲ့ပြီးပါပါပြီခင်ဗျာကျွန်တော်အစီအစဉ်လေးကိုကြိုင်နေတက်တယ်အပိတ်ခြင်းနေဆိုလို့ရှိရင်ကျွန်တော်အစီအစဉ်လေးကိုထပ်ခါတက်ခါကြည့်ခြင်းနေပေါ့နော်သဘောကျဆိုရင် like နှိပ်ပြီးတော့ subscribe ဆိုတဲ့နေရာစာတမ်းလေးရယ်ပေါလောင်းလေးပေါ်လာရင်ပေါလောင်းလေးကိုပါနှိပ်ပြီးတော့ like share လုပ်ထားကြမင်းနဲ့နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်